မင်္ဂလာပါခပနိုင်ငံအသီးသီးမှာရောက်ရှိနေကြတဲ့မြန်မာပြည်သူပြည်သားအပေါင်းနဲ့မြန်မာပြည်တွင်းမှာနေထိုင်ကြတဲ့ပြည်သူပြည်သားအပေါင်းတို့မင်္ဂလာပါလို့လို့ခွန်းဆက်တာပါတယ်ကျွန်တော်ဒီမလေးရှားနိုင်ငံမှာရောက်ရှိနေတဲ့ဇိုမီအိုင်ဒေါ်လူငယ်အတင်းကနေပြီးတော့မှာဦးနိုင်ရဲ့ကဘာမချီဘူးတခြင်းကိုပြန်ဆိုရတဲ့အပေါ်မှာကျွန်တော်တို့ရဲ့လူလားချက်ကတော့ ဆီအစိုးရအာဏာရှင်စနစ်ကိုလူမရှိကြောင်းနဲ့စစ်မှန်သောဒီမိုကရေစီကိုအမှန်တကယ်လူလားကြောင်းကိုကျွန်တော်တို့ရဲ့လူလားချက်များကိုတင်ပြတဲ့အနေနဲ့ဆန္ဒပြတဲ့အနေနဲ့ဒီတဲ့ချင်းကိုပြန်ဆိုရခြင်းဖြစ်ပါတယ်ဒီတဲ့ချင်းကိုရေးစားတည်ကုန်ပေးတဲ့ဆရာဦးနိုင်အပေါ်ကိုလည်းမလေးရှားဇုံမီအိုင်ဒေါ်လူငယ်အသင်းအနေအထူးကျေးဇူးတင်ရှိကြောင်းဒီနေရာနေပြောကြားလိုပါတယ် Yeah.
Kabar